မန္တလေးတိုင်းဒေသကြီးမိုးကုတ်မြို့နယ်တွင်မိသက်ဦးစီးဌာနမှမြို့နယ်မိသက်ဦးစီးမှုဦးစရာနိုင်ဦးဆောင်သောမိသက်တပ်ဖွဲ့ဝင်များသည်မလ28ရက်နေ့မွန်းလွဲ2နာရီအချိန်ကကျောင်းမြတ်တူဖော်ရေးရုံးရှိဝန်ထမ်း30ဦးခန့်တို့အားမြေပြေကြိုတင်ကာကွယ်ရေးအသိပညာပေးဟောပြောခြင်းနှင့်မိငိမ့်တနီးတို့ကိုလက်တွေ့တရုတ်ပြတ်သားပေးခဲ့ကြောင်းသိရှိရပါသည်ရှေးဦးစွာမြို့နယ်မိသက်ဦးစီးမှုဦးစရာနိုင်ကဝန်ထမ်းများနေဖြင့်မိဘကြိုတင်ကာကွယ်ရေးအတွက်လှုပ်ဆောင်ရမည့်နည်းလမ်းများဆောင်ရန်ရှောင်ရန်အချက်များမိလောင်မှုစတင်ဖြစ်ပွားပါကစတင်လှုပ်ဆောင်ရမည့်အခြေအနေများမိမိတို့နေ့စဉ်အသုံးပြုဆောင်ရွက်နေသည့်လျှက်စစ်မီးနှင့်ပတ်သက်သည့်ပစ္စည်းများအားမကြာခဏစစ်ဆေးရန်ကြိုတင်ကာကွယ်ခြင်းကိုအလေးထားဆောင်ရွက်ရန်စသည်တို့ကိုဆွေးနွေးဟောပြောခဲ့ကြောင်းသိရှိရပါသည်ဆက်လက်ပြီးမြို့နယ်မိသက်တပ်ဖွဲ့ဝင်များကလက်တွေ့မိငိမ့်တနီးများကိုတရုတ်ပြတ်သားရာတွင်ကျောင်းမြတ်တူဖော်ရေးရုံးမှဝန်ထမ်းများကလည်းလက်တွေ့မိငိမ့်တနီးများကိုစိတ်ပါဝင်စားစွာဖြင့်ပါဝင်ဆောင်ရွက်ခဲ့ကြပြီးမြို့နယ်မိသက်ဦးစီးဌာနနေဖြင့်လည်းမြို့နယ်တွင်းရှိအများပြည်သူများနှင့်သက်ဆိုင်သည့်နေရာများတွင်မိဘကြိုတင်ကာကွယ်ရေးအသိပညာပေးဟောပြောခြင်းနှင့်မိငိမ့်တနီးများကိုဆက်လက်ကွန်းဆင်းဆောင်ရွက်သွားမည်ဖြစ်ကြောင်းသိရှိရပါသည်ဒီတရင်ကိုမိုးကုတ်မြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်ရှင်။